င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဇူလိုင်လ28ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေရဲ့သတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိ 92 မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေအထက်မှာတော့ချင်းပြည်ဟာခါမြို့နယ်ထန်တလန်မြို့အကြားမှာရှိတဲ့စစ်ကောင်စီရဲ့ရှေ့တန်းအမာခံစခန်းနှစ်ခုကိုချင်းပြည်ကောင်စီတပ်ဖွဲ့တွေကဒီကနေ့မှသိမ်းပိုက်လိုက်ပါတယ်။ခရီးနီပြည်လွိုက်ကော်မြို့ပေါ်ရက်ွက်ထဲကိုအင်အားဖြည့်တင်းပြီးတော့စစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်တွေဟာဒေသခံတွေရဲ့အိမ်တွေကိုမိရှို့ဖျက်ဆီးနေပါတယ်။သတင်းလွှာတွေထဲမှာတော့ဝန်ထမ်းတွေအတွက်ထပ်ဖြည့်ပေးတဲ့အပိုထောက်ပံ့ကြေး3000ကအလုတ်ဖြစ်မှာလား။ပဲခူးတိုင်းတာယာဝတီကရေဘေးဒုက္ခသည်တွေဘာတွေလိုအပ်နေကြသလဲဆိုတာနဲ့ရှမ်းကယားနယ်စပ်မိုးပြက်ရေကာတာဖွင့်ချလိုက်တာမှာစစ်ဘေးရှောင်တွေအပေါ်ဘလိုမျိုးတက်ရောက်မှုတွေရှိခဲ့သလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါချင်းပြည်မြို့တော်ဟာခါမြို့နယ်ထန်တလန်းမြို့အကြားရှိစစ်ကောင်စီရဲ့ရှေ့တန်းအမခံစခန်းနှစ်ခုကိုချင်းပြည်ကောင်စီချင်းပြည်အစိုးရတပ်ဖွဲ့ကဒီကနေ့သိမ်းပိုက်လိုက်ပါတယ်။ချင်းပြည်ကောင်စီချင်းပြည်အစိုးရတပ်ဖွဲ့တွေဟာဟာခါထန်တလန်းကြားရှိစစ်ကောင်စီတပ်စခန်းတွေကိုဇူလိုင်လ22ရက်နေ့ကစတင်ပြီးထိုးစစ်ဆင်တိုက်ခိုက်လာခဲ့တာဖြစ်ပါတယ်။လုံခါတောင်ရှိစစ်ကောင်စီစခန်း3ခုကိုဇူလိုင်လ22ရက်နေ့ကသိမ်းပိုက်ခဲ့ပြီးဒီကနေ့မှာတော့တမခွန်ခွန်လက်အောက်ခံတပ်ရင်ထိုင်ချထားတဲ့အော်တိုတောင်ကစခန်းနှစ်ခုကိုထပ်မံတိုက်ခိုက်သိမ်းပိုက်နိုင်လိုက်တာဖြစ်တယ်လို့ချင်းပြည်အစိုးရရှေ့တန်းတင်းကခွန်နွန်တုံတင်းကိုပြောပါတယ်ဒီစခန်းနှစ်ခုဟာနေပေါင်း10နှစ်နဲ့ချီပြီးအထိုင်ချထားတဲ့စစ်ကောင်စီရှေ့တန်းအမခံစခန်းတွေဖြစ်ပါတယ်။အော်တိုတောင်စခန်းတိမ့်တိုက်ပွဲမှာစစ်ကောင်စီတပ်သား15ဦးတေဆုံးပြီးစစ်သုံးပန်းနှုတ်ဦးနဲ့လက်နက်ကြီးလက်နက်ငယ်အများအပြားတင်စီရမိခဲ့တယ်လို့ချင်းပြည်ကောင်စီကပြောပါတယ်။ကရနီပြည်လွိုက်ကော်မြို့ပေါ်ရက်ွက်ထဲကိုအင်အားဖြည့်တင်ပြီးစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်ဟာစစ်ရေးလှုပ်ရှားမှုလုပ်ခဲ့ပြီးဒေသခံတွေရဲ့အိမ်တွေကိုမိရှို့ဖျက်ဆီးနေတယ်လို့ကရနီအမျိုးသားများကာကွယ်ရေးတပ် KNDF ကထုတ်ပြန်ပါတယ်ဇွန်လကနေဒီကနေ့အထိမိုင်လုံရွာတန်းရှိရက်ွက်ထဲကဒေသခံတွေရဲ့အိမ်တွေကိုအကြောင်းရင်းမရှိမိရှို့ဖျက်ဆီးမှုတွေနေတိုင်းနေပါလှုပ်ဆောင်နေတာလို့မင်းရထုတ်ပြန်ချက်ထဲမှာဆိုထားပါတယ်မိုင်လုံရက်ွက်ရွာတန်းရှိလွိုက်ကော်နီးပညာတက္ကသိုလ်မြက်ကလက်တောင်စတဲ့နေရာတွေမှာထိတွေ့တိုက်ပွဲတွေလည်းဖြစ်ပွားနေတယ်လို့ဒေသခံတွေကကနရဝတီ Time ကိုပြောပါရယ်ဇူလိုင်လ28ရက်နေ့အထိမိုင်လုံရွာတန်းရှိရက်ကွက်ကဒေသခံတွေရဲ့အိမ်အလုံးကြီး60ကျော်မီးလောင်ပျက်စီးခဲ့တယ်လို့ဆိုပါရယ်တင်းလေးလုံးစစ်စင်ရေးစတင်လိုက်တဲ့အချိန်ကနေစပြီးဒီကနေ့အချိန်ထိလွိုက်ကော်မျိုးအတွင်းနေရာမှာတော်လန်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားထိတွေ့တိုက်ပွဲတွေဖြစ်ပွားနေစေဖြစ်တယ်လို့ KNDF ကအသိပေးပါရယ်2021စစ်အာဏာသိမ်းပြီးတဲ့နောက်ကနေ2024ခုနှစ်ဇွန်လ30ရက်နေ့အထိ3နှစ်ကျော်ကာလအတွင်းခရနီပြည်နယ်မှာပျက်စီးသွားတဲ့အရက်သားနေအိမ် 2616 လုံးရှိတယ်လို့တူးတက်သောခရနီပြည်သူ့အင်အားစု PKPF ရဲ့ထုတ်ပြန်ချက်အရသိရပါတယ်မွန်ပြည်နယ်ရေးမြို့နယ်ကနင်ကမော့ကျေးရွာမှာမနေ့ကမနေ့ပိုင်းကစပြီးစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုပူးပေါင်းတပ်တို့အကြားနှစ်ဖက်တိုက်ပွဲပြင်းထန်ဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်ကနင်ကမော့ကျေးရွာဘုံကြီးကျောင်းမှာအင်အား100ကျော်နဲ့လာရောက်တပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုကရင်မျိုးသားလူမျိုးရေးတပ်မတော် KNLA PDF တပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ရာကနေနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တာပါအချိန်တနာရီကျော်ကြာဖြစ်ပွားခဲ့တဲ့အဲ့ဒီတိုက်ပွဲအတွင်းနံပါတ်ထိခိုက်တဲ့ဆုံးမှုတွေရှိပေမဲ့အရေအတွက်တိကျမသိရသေးပါဘူးဒေသခံတွေရဲ့ပြောပြချက်အရကနင်ကမော့ကျေးရွာဟာ KNLA ဦးဆောင်တဲ့တော်လှန်ရေးတပ်ဖွဲ့တွေထိန်းချုပ်ထားတဲ့ကျေးရွာဖြစ်ပြီးစစ်ကောင်စီဘက်ကစစ်ကြောင်းထိုးလာတဲ့အတွက်နံပါတ်တိုက်ပွဲဖြစ်ပွားခဲ့တာပါတိုက်ပွဲဖြစ်ပွားချိန်တွင်လမိုင်းမြို့မော့ကနင်ကျေးရွာချေဆိုင်ခလရာတစ်တုံညာ6နဲ့ပူပေါင်းတိုက်ရင်80ကျော်စစ်ကူပို့ဆောင်ခဲ့တယ်လို့ရေးချေဆိုင်စစ်ကောင်စီတပ်ရင်းတွေကနေလဲလက်နက်ကြီးအဆက်မပြတ်ပစ်ကူပေးခဲ့တယ်လို့ဆိုပါတယ်
ရခိုင်ပြည်ဘက်ကိုစေဝါတင်သွင်းခွင့်စစ်ကောင်စီကတင်းတင်းကြပ်ပိတ်ပင်ထားတဲ့အတွက်အိတ်အိုင်ဗီရောဂါဝေဒနာရှင်တွေမှာအိတ်အိုင်ဗီပိုးထိန်းစေအေအာဒီစေဝါတွေပြက်လက်နေပြီးအသက်အန္တရာယ်အတွက်စိုးရိမ်မှုတွေရှိနေတယ်လို့ကာယကံရှင်တွေကနရင်ဂျရာသတင်းဌာနကိုပြောပါရယ်အခုလိုစေးပြက်လက်နေတဲ့အတွက်အသက်အန္တရာယ်ကိုပါစိုးရိမ်နေရတယ်လို့စေနလလောက်ပြက်လက်နေတဲ့မြောက်ဦးမြို့ကအေအာဒီစေ
အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီကဝန်ထမ်းတွေအတွက်ထပ်မံထောက်ပံ့ပေးတဲ့ကျပ်3000ဟာလက်ရှိကုန်စည်နှုန်းတွေကြောင့်အရာထင်မှာမဟုတ်တယ်လို့ကုန်စည်နှုန်းကြီးမြင့်မှုဒဏ်ကိုထပ်မံခံစားရနိုင်တယ်လို့နန်းစီတန်ဝန်ထမ်းတွေကပြောပါတယ်တန်လွင် time ကကိုဝိုင်နေကသတင်းပေးပို့ထားပါတယ်ဝန်ထမ်းတွေနဲ့ငင်းစားဝန်ထမ်းတွေကိုအပိုထောက်ပံ့ခြင်းဖြင့်လာမယ့်ဩဂုတ်လကစပြီးလစဉ်ချက်3000ထပ်တိုးပေးသွားမည်လို့စစ်ကောင်စီလက်အောက်ခံစီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဌာနကဇူလိုင်26ရက်နေ့ရက်စွဲနဲ့ကြေညာတာပါအခုလိုအပိုထောက်ပံ့ခြင်းထပ်တိုးပေးပေမဲ့လည်းတက်လာတဲ့ကုန်စည်နှုန်းကြောင့်အကျိုးရှိမှာမဟုတ်ဘူးလို့နမ်စီဒီယံဝန်ထမ်းတဦးကဆိုပါတယ်သူတို့အခုဆိုဂျာပန်စီတိုးတာနှစ်ခါကြားတယ်ပေါ့နော်နှစ်ခါကြားတယ်ဆိုတော့ဟို3000တိုးတာနှစ်ခါရှိပြီလို့ပြောရမယ်ထင်တယ်သူတို့ဒီ3နှစ်အတွင်းမှာလေ3000တိုးတာကဟိုဘာလို့ရမှာကြေရတာတော့3000တိုးတာဘာမှလုပ်လို့မရအောင်အဲ့3000တိုးတာပြီးတော့မနေ့ကတဲ့ဘက်ခါဆိုရင်လက်တက်လာအောင်မကုန်စည်းနှုန်းကဆိုတဲ့ခါကျတော့ဟိုဘာမှလည်းဖြူဖြူပြီးတော့မရှိပါဘူးနော်ဘာမှအချိုးမရှိဘူးလေနော်စစ်ကောင်စီဟာပြီးခဲ့တဲ့2023ခုနှစ်အောက်တိုဘာလတုန်းကလည်းဝန်ထမ်းတွေကိုလက်ရှိလစာအပြင်အပိုထောက်ပံ့ခြင်းအဖြစ်ချက်3000တိုးပေးခဲ့ပြီးအခုဆိုရင်လစဉ်ထောက်ပံ့ခြင်းချက်6000အထိရှိလာခဲ့တာပါစီပွားရေးလုပ်ငန်းရှင်တူကတော့စစ်ကောင်စီကအပိုထောက်ပံ့ကြေးတိုးပေးလိုက်တာဟာငွေကြေးဖောင်းပွာပြီးကုန်စည်နှုန်းတွေတက်ဖို့အတွက်တောင်းအားပေးလိုက်တာဖြစ်တယ်လို့နောက်ဆုံးအခြေခံလူရန်းစားတွေအပေါ်ရိုက်ခတ်မှုကြီးမားလာနိုင်တယ်လို့ပြောပါတယ်။သူကတော့လူကောင်ကတိုးရရှင်တော့တစ်ဖက်ကလည်းဒီဒီထောင်းလန်တိုင်းကုန်စည်နှုန်းကတော့ဒီကလိုက်ပြတ်လာမယ်။ဒီငွေကြေးဖောင်းပွာမှုကြောင့်တော့ကျန်တဲ့နှောင်းရမှာပေါ့။ဒီငွေရဲ့ပမာဏအမနာကြောင့်ကုန်စည်နှုန်းတက်လာမှာမဟုတ်တိုးပေးတယ်လို့အစံကြားတာနဲ့တူတာကုန်စည်နှုန်းတက်ဖို့အတွက်ကိုတွန်းအားပေးတယ်လို့ဖြစ်သွားတာခြေရန်လူရန်သားတွေမှာကြိုက်ခံမှုမှာပို့ရကြည့်ရတာပဲလေဒါအပြင်ဝန်ထမ်းတွေကိုထောက်ပံ့ကြေးပေးဖို့အတွက်ငွေဆက်ကူအသစ်တွေထပ်မံရိုက်နှိပ်လာပါကငွေကြေးဖောင်းပွားမှုပုံမှုဖြစ်လာမှာဖြစ်တယ်လို့ငွေတန်ဖိုးတွေဇက်တိုက်ကျဆင်းပြီးအစအစအရာရာဈေးနှုန်းတွေညင့်တက်လာနိုင်တယ်လို့သူကစက်ပြောပါတယ်တဖက်မှာတော့စက်ကောင်စီဟာပြီးခဲ့တဲ့လပိုင်းတွင်းကလည်းရန်ကုန်မန္တလေးတွင်းမှာရှိတဲ့ public ကလုပ်ငန်းတွေကသူတို့ရဲ့ဝန်ထမ်းတွေကိုလာစာတိုးပေးတဲ့အကြောင်းအရာတွေကိုလူမှုကွန်ရက်စာမျက်နှာမှာဖော်ပြတဲ့အပေါ်မငြိမ်မသက်ဖြစ်အောင်လှုံ့ဆော်နေဆိုပြီးဖမ်းဆီးအရေးယူတာတွေလှုံ့ဆော်ခဲ့တာပါပဲခူးတိုင်းဒေသကြီးတာယာဝတီမြို့နယ်ကရေဘေးသင့်ပြည်သူတွေအတွက်အခြေခံစားသောက်ကုန်နဲ့စေဝါအကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကမေးရတင်ဆက်ထားပါတယ်မုန်းတဲ့ထန်စွာရွာ300ကနေရေကြီးပြီးအိမ်နေနှမြုပ်သွားတာကြောင့်နေထိုင်စားတောက်ရေးကအစအဖက်ဖက်မှာအခက်အခဲတွေဖြစ်နေကြတယ်လို့တာယာမတီမျိုးကပြည်သူတွေကပြောပါဗျ။
ยี่จีมูเจ้าจงด้วยนี่ยังเอเคเครินเนปเตอร์บีแต่ยาวดีมิวเนอังกฤษจีว่าอุสุแบบมวยกงชัวกาดีตาขันเจ้าก็คู่รูปเยอะไหมโอ้โหน่ามองมองเองมิสซิสเซียร์ได้ยินว่าจะมีเรื่องมาเจอกันแล้วก็เลยมิสซิสแต่ไม่ยินเลยมันก็ตอนนี้มันก็แค่เรื่องที่เดิมแต่ไม่ยินมันก็แค่เรื่องที่สอง ไม่ยอมบอกสิละไหมดูดีดูดีเว้ยต้องให้ยามีจ้ะนั่นนี่มาเลยดีดีเจ้าเลยเจ้าผมมาไม่ได้ดอกไอ้เนี่ยมีตัวเองมีตาสุริกาช่วยให้มาเชียร์ไอ้มีหนุ่มมาขนาดตัวนี้ใจใหญ่ลุสูบไปเลยยี่ทายซาต้องยิ่งเกี่ยวกับเพียงแต่เนี่ยก็เนี่ยเนี่ยกูเพียงแต่ตัวลายมาเลยเชื่อจริงเนี่ยจ้าแค่เรื่องพินิจใจลุสับเดียวไปเลย จากเป็นเจ้าหน้ามุ่งจ้องสาดเดินเจ้าหน้ากูเลยไปทางยาเอลูสูบไปไอ้กลุ่มเจ้าอุสุกาจิตาแค่นี้นี่สาลูลูกใจดูวิมยาวคู่ลูกมีหมอสามพี่ยาวไปยี่จีเห็นพี่นี่ก็จะลูกเล่นไม่พี่กงใจเอลูสูบไปไอ้กงจีว่าอุสุเรก้าชีพเต็มพี่ดูเรื่อง ชั้นกรณีเนี่ยจะมูบี้มิวเน่ใช้ใจสิ่งสิ่งใจยังอ่ะมูบี้ยี่กาตาโก้พูดชาไลต์ตาเจ้าที่ถ้ากันเวสเบี้ยช่างเนี่ยยี่บอกยังช่วยเกี่ยวเรื่องกรณีพิจารณาแล้วช่วยกังสีไอซีตาวันสีตัวเปล่าไปเลยแต่ในมีเดียกันยังแต่ในฐานะก็สมัยอดีตเสร็จทับไป มูบี้ยี่กาตาโก้สิ่งสิ่งเขามาอย่างนี้ในแต่ยี่กาจุนไลน์ล้านนั้นสังเกตุเนี่ยมันเนี่ยสบายมากเพื่อเข้าเรื่องนั้นเลยนะยี่ตัวเองเป็นลูกชายยี่กาชีพอาชีพยี่แต่ตัวเขาเรื่องไอซีเอเยี่ยบอดเดนทบยาเจตมาพบยาทับไปเลยและชิมาซีชาวรีเนี่ยที่ได้เข้าไปดูเรื่องช่วยเขาเรื่องตัวรู้สึกเปลี่ยนใจสบายกันเอกาตาทาวนี่บ้าเลยเนี่ยมีเพื่อนสีตัวเขาเรื่องไอซีตัวเองมันเนี่ยอุบัญญัติเปลี่ยนไปเลย ที่เป็นอย่างดีก็เลยโอ้ยไปถ้าเต็มเนาะถ้าเช้านะชีโร่เนาะน้าวิโรมาจีโร่มาเลยทุกช่วงช่วงนั้นเราช่วยจ้าเลยแต่เมื่อเลยทุกช่วงพิซซี่เลี้ยจ้าเนาะวันนั้นยี่ร้อยเช่นขานเนาะที่เซฟยูเอกาเทโกเลยจีบุตรเดียร์ตัวเจ้าโมทุกช่วงที่อัตว์อัตว์พี่พานอมพระมาสุเอ็มยี่เต็งลุ่มปีที่เจ็ดสบายเลยจานี่เนาะเอ็ดอะไรโอ้ยเนี่ยพิซซี่ตัวลูกจ้าลูกจ้าเนาะ มูบี้ยี่กาตาพูดชามูจาวยี่จีชามูเรียบชิลาบีเซเบชาวิสัยพิวทาร์เรบลูชาวต์ชาวชีเลเอกาตาชาวนิบาเยนิมยกตัวเข้าไปสกาวสีตะกาตาดูเลตมารีที่ตาเข้าไปดูเรเนเซชาวิโกอเคเคดูขัดจุดตัวอัลโลมูบี้ยี่กาตาโกพูดชาไลดามิวพินไนเดลูอุบัญญัติกับยอสุทาบาร์เรว่าพิวพิวพอลิสิกันเซนเซนจ้าที่ยี่โกปมาเทอพ่อชาลวานะจันโนตีรากา ประมาณยี่ที่เรียกประมาณยี่ที่เรียกประมาณนักนักเทคโนโลยีส่วนใหญ่ปีนี้นะว่าไอ้เราประมาณพัฒนาเทคโนโลยีมีอะไรว่าไอ้เราจีกูเนี่ยจะเปิดจีกาดาตะกาพูดชามูจามูเบียนพาลาเอออุปยานิจีว่าพาวดอยานเนี่ยพยายามพิวยารุมายี่จีเอชามูเรพินิเดลูไอซีกัสสุบาร์เร เอริยากาบดีดักเฮบิดูรีเนสิวิชาวิเอตัวและชิมาซานายกันเนนิทายเอตัวอโมการีเอเยโปลูเอ็นนิบาร์เรทับจีโอเอริอโลกการีนิมิโอเปียสิเคียบีเทมเมชิปยาวยาลาจาวิดูรีฮาเซปายโอโยปายไซยามาปาที่ไคนิบีไอซีเอ็นนิเดเลอคุเอ็นยิปยามิลูอุยกาเทตุลาเรลูอุบัญญากาเปียวาร์เร จุนไลลานั้นสังเกตุการณ์ล่าสุดตัวเองตัวยี่เทมเมนต์เดลานายบียี่จิมูอเยโปอเชนีตัวนายกอมยูเนบลูชาวปะวุจิตชาวอเปียนในปลายปีปีตุรีอันนี้เนี่ยอเมียนโซชิปยาวนายจุดเด่นเป็นสินทาจาโปไอซิกาตดีเบทอเปียนทาวาร์เร คุณน่าเสียงเกียร์ละก็รอ BNI Radio เย่ในเส้นทางซีเซมเอฟเจ็บไป
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။